ကတော့ဒါပွဲရာသီဆိုတော့ပွဲရာတော့တော်တော်များတယ်ဆိုတော့ဒါပွဲဒီမှာပရဇနာလုပ်ဖြစ်တာများတယ်ပြီးတော့ဒီခုကကျတော့ program လေးကြီးလည်းရှိတဲ့ခါကျ Hello Ladies program ရိုက်တယ်ပြီးတော့ဒါတော့မြောက်ရီမှာပဲညီမတို့ဒါ health talk ပေါ့နော်ကျမကြီး talk show ရှိတယ်ပြီးတော့ Fortune TV မှာလည်းတော့မြို့ကျမဆိုတော့အဲ့တော့ program တွေနဲ့ပွဲတွေနဲ့ကတော့ဒါပတ်လည်ရိုက်နေတာပေါ့မှာအာပြောရရင်တော့လေညီမရဲ့ပရိသတ်တွေကလည်း symbol ဖြစ်တာကိုကြိုက်တယ်အဓိကကိုလည်းအဲ့ဒါပဲကြိုက်တာပေါ့နော်အကိုက symbol ဖြစ်တာကြိုက်တယ်မြန်မာဝစ်ဆောင်ဆိုလို့ရှိရင်လည်းညီမကိုတွေးလိုက်မယ်ဆိုရင်လက်ရှိရင်မုံအဲ့ဒါအများဆုံးတွေးရတယ် next scan တယ်ဆိုလို့ရှိရင်တော့မှဒါ designer ရဲ့နည်းနည်းစမ်းပေးလိုက်လို့သာရှိမှာပေါ့နော်ပုံမှန်ကိုယ့်ရဲ့ပုံစံနဲ့ရိုးရှင်းဆုံးကလည်းအလှဆုံးလို့ကိုခံယူကြတယ်ပြီးတော့အဲ့လိုမျိုးရိုးရိုးရှင်းရှင်းကိုဝေးလိုက်မှာပဲကိုယ့်ကို confidence ကိုရတယ်လို့ခံစားရတဲ့အခါကျတော့အဲ့လိုရိုးရှင်းရှင်းလေးပို့ပြီးတော့ဝေးဖြစ်တယ်ပြီးတော့နည်းနည်းလေးခက်ခေါ့ခေါ့ဆိုလို့ရှိရင်ကိုကကိုဝေးတဲ့ခါမှလည်းကိုလည်းစိတ်ကမလုံးမလဲဖြစ်တယ်လို့ကိုရဲ့ပြိသက်တွေကလည်းဒါမျိုးစသိပ်ပြီးတော့လက်မကန်ကျင်တာမျိုးရှိရမဝေးပါနဲ့ပေါ့နော်ရိုးရင်လေးပဲနေပါပေါ့အဲ့လိုမျိုးဟာလေးလည်းရှိရခါကြောင့်ကိုရဲ့အကြိုက်နဲ့ရောကိုရဲ့ပြိသက်တွေရဲ့သဘောကျမှုနဲ့ရောထပ်တူကြပြီးတော့ကိုကလည်းဒီမျိုး simple လေးပဲသွားဖြစ်တာပေါ့နော်ဟိုနည်းနည်းခက်မမိုက်တော့ဝေးဖြစ်တယ်ဒါပေမဲ့အရင် sexy ကြတဲ့ပုံစံမျိုးကြီးတော့မဟုတ်ဘူးမိုက်တဲ့ပုံစံမျိုးလေးတော့ဖြစ်ပါတယ်အဲ့တော့2019ကလည်းကောင်းတော့မယ်2020မှာလည်းဒီမှာတော့ရိုးရိုးရှင်းရှင်းလေးပဲမြင်ရမှာပါပြီးတော့အဓိကတော့ကိုကကိုနာမည်လေးနဲ့ကိုနဲ့ like ခွင့်မဲ့ပုံစံမျိုးလေးပဲသွားမှာပေါ့ဟုတ်ပါဒီလိုကိစ္စတွေကတော့တော်တော်များများခုနောက်ပိုင်းမှာမြင်တွေ့နေကြရတယ်။မြင်တွေ့နေရတဲ့ဆိုရဲသဘောတရားလည်းကျွန်တော်ခုနောက်ပိုင်း social media သုံးနာရီများလာတဲ့အခါကျတော့တစ်ခုခုဆိုရင်ဒီပေါ်မှာတင်ကြတယ်အကြောင်းအရာတွေကိုမျှဝေကြရတယ်ဆိုတော့ကိုယ်ရင်ခက်ကအထက်ဆက်လို့ရှိရင်ဒီခေတ်မှာဒါတွေကပုံကြီးကြားသိရပါတော့။ကြားသိရတဲ့အခါကျတော့စိတ်မကောင်းဖြစ်စရာတွေနော်ဝမ်းနည်းစရာတွေအဲ့လိုမျိုးတွေအများကြီးတွေ့ရတယ်ဆိုတော့ထိတ်ထဲလည်းမကောင်းပါဘူး။ဘာဖြစ်ပြီးပြဿနာဆိုတာမဖြစ်ရင်အကောင်းဆုံးပဲပေါ့နော်။ဒါပေမဲ့ဒီလိုမျိုးပြဿနာဖြစ်ကြပြီးဆိုရင်ကြားလိုက်တဲ့ main ခလေးမှာဆိုရင်လည်းအများအဖြစ်ကြည့်မယ်ဆိုလို့ရှိရင် main ခလေးဘက်ကကြာနေနာမှုလေအများကြီးရှိတယ်။ဒါပေမဲ့ယောက်ျားလေးဘက်ကမနစ်နာဘူးလားဆိုလို့ယောက်ျားလေးဘက်ကနင်းနာရည်လေအများကြီးရှိတာပဲเนาะဒါကတော့ဟိုပြဿနာရဲ့အတိမ်နဲ့ပုံမှန်လဲမူတည်တာပေါ့ဖြစ်ကြတဲ့ယောက်ျားလေးနဲ့မိန်းကလေးသူနှစ်ဦးနှစ်ဖက်ရဲ့ဒါစိတ်တဘောတာပုံမှန်လဲအများကြီးမူတည်တာဆိုတော့ညီမတို့ကိစ္စတစ်ခုမှာမိန်းကလေးမှပုံနင်းနာရည်ယောက်ျားလေးမှပုံနင်းနာရည်ဆိုပြီးခွဲခြားရမျိုးမရှိပါဘူး။အဓိကတော့ဟိုခံလိုက်ရတဲ့သူကတော့နင်းနာရည်လို့တော့ညီမတို့ထင်တာပေါ့เนาะဆိုတော့ဒီလိုမျိုးကိစ္စတွေမှာဟိုကိုကိုရိုင်းအနေနဲ့ဆိုလို့ရှိရင်ကိုကရိုးရိုးရှင်းရှင်းသွားတယ်အဓိကတော့မိန်းကလေးဆိုလို့ရှိရင်ဂုံသိက္ခာကိုအများကြီးတံမိုးထားတယ်မှာရယ်ဟိုပြောရရင်တော့ဟိုအဖြူရောင်ပေးပါပေါ်မှာကအနဲ့အောင်အစွန်းလေးရရှိသွားပြီးခေဆိုလို့ရှိရင်ဒါဟိုပြောမယ်ကိုဘွားအတွက်အစွန်းထင်းဖြစ်သွားမှာเนาะအဖြူရောင်ပလင်းလေးပဲဆက်သွားတာတော့အကောင်းဆုံးပေါ့အယောင်နေစွန်းမိသားကတော့အယောင်နေထက်စွန်းလဲဘာမှမဖြစ်တော့ဘူးလေဆိုတော့ဟိုကိုရဲ့ဘွားမှာကိုကကိုဂုံသိက္ခာအတွက်ကိုရက်တည်ရယ်ဆိုလို့ရှိရင်ကိုဘွားကိုလည်းကိုဟိုပေါ့ပါလေးဖြတ်သန်းတာမျိုးမဟုတ်ပဲနဲ့လေးလေးနက်နက်ပေါ့နော်အရာအလုံးကိုလည်းဟိုအရှိရှိအတွက်ကြိုပြီးတွေးမယ်ဆိုလို့ရှိရင်တော့ဒီတခဏဒါစိတ်ပျော်ရွှင်မှုတွေတခဏဒါဆုံးဖြတ်လိုက်မှုတွေကဒါဟိုပြောမယ်ဒီအရေးပျောက်ပြတ်သွားမှာပဲပေါ့နော်အဲ့တော့ညီမဆိုလည်းအရန်တွေးရတယ်မှာပါတယ်ခိစားတစ်ခုရယ်ဆိုလို့ရှိရင်ဒီအကျိုးဆက်ကဘာတွေဆက်ဖြစ်မလဲနောက်ကျရင်ရောဘာတွေဖြစ်လာမလဲဆိုအဲ့လိုမျိုးတွေးရခါကျကိုလည်းဖွားကြီးတွေးဖြစ်နေလားတော့ခါကျရင်မသိဘူးပေါ့နော်အဲ့တော့ဟိုအဓိကကတော့ main ကလေးအနေနဲ့ဆိုရင်ဟိုဘယ်လိုပြဿနာမျိုးမှမဖြစ်အောင်တော့ကိုဘက်ကနေအကောင်းဆုံးထင်းထင်းသိမ့်နေပါတကယ်လို့ဖြစ်လာပြီဆိုလို့ရှင်လဲရေရွဝွန်ရင်ဆိုင်မှာဟိုပြောဖို့တုံဆိုင်တာမျိုးဟိုကိုဘက်ကမပြောလိုက်ရလို့ပြဿနာကြီးအများကြီးဖြစ်သွားတာမျိုးဒါမျိုးတွေမဖြစ်ပါစေနဲ့လို့အဲ့တော့ main clip ဘက်ကတော့အများကြီးရက်တည်စေချင်ပါတယ်တော့ဟိုတတိရှိပါကိုမှန်ကန်တယ်ဆိုလို့ရှင်မှန်ကန်တဲ့ဘက်ကနေပြောအကောင်းဆုံးရက်တည်ပါလို့ပြောချင်ပါတယ်ဟုတ်ကဲ့အားပေးပြည့်တဲ့ကျေးဇူးများကြီးတင်ပါတယ်ညီမလည်းအများကြီးစူးစမ်းနေပါ2020မှာပိုတော်တဲ့အကြံဖို့ဖြစ်အောင်စူးစမ်းပါမယ်လို့ပြောချင်ပါတယ်ရှင်